ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ငလျင်ဖြစ်ပွားပြီးနောက်ပိုင်းမှာပျက်စီးဆုံးရှုံးမှုတွေကိုစမ်းစစ်အကဲဖြတ်ခြင်းဆိုင်ရာသင်တန်းပေါ့နော်၅ရက်ကြာသင်ကြားခဲ့တယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျငလင်းဖြစ်ပွားပြီးနောက်မှာဆိုရင်ပျက်စီးဆုံးရှုံးမှုတွေကိုစမ်းစစ်အကဲဖြတ်ခြင်းဆိုင်ရာသင်တန်းကိုဆိုရင်တော့မလ28ရက်နေ့ကနေဧပြီလ1ရက်နေ့အထိရန်ကုန်နည်းပညာတက္ကသိုလ်မှာသင်ကြားပေးနေကြတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျဒီသင်တန်းကတော့ငလင်းလှုပ်ပြီးတဲ့အချိန်မှာ22နာရီအထိပေါ့နော်ပျက်စီးဆုံးရှုံးမှုတွေကိုစစ်တမ်းကောက်ယူပြီးတော့ရလာတဲ့ကောက်ခံမှုတွေအပေါ်ကိုမူတည်ပြီးတော့ပြန်လည်ထူထောင်ရေးတွေလှုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့နည်းပညာတွေကိုသင်ကြားပေးသွားမှာလည်းဖြစ်ပါတယ်နောက်တစ်ပတ်ကတော့ကျွန်တော်တို့ကယ်ဆယ်ရေးနဲ့ပြည်ထောင်ညာချထားရေးဦးစီးဌာနရန်ကုန်တိုင်းဒေသကြီးကတာဝန်ရှိတဲ့သူတို့ရဲ့ပြောဆိုချက်တွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်။ဒီ damage assessment ကိုကျွန်တော်တို့ဒီနည်းပညာအသုံးပြုပြီးတော့ကောက်ယူနိုင်ပြီပေါ့နော်။ဒီဟာတကယ်အရေးကြီးတဲ့ဟာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အဲ့ဒီအချိန်မှာရှာဖွေကယ်ဆယ်ရေးတွေဆောင်ရွက်နေမယ်လိုအပ်တဲ့ဟာတွေလုပ်နေမှာပေါ့။အဲ့တော့ဒီ damage assessment ပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ recovery stage ကိုစဉ်းစားမယ်အပိုင်းပေါ့နော်။အဲ့ဒါကြောင့်မို့ဒီနည်းပညာကိုကျွန်တော်တို့ရရှိထားခြင်းအားဖြင့်ဒီနောင်လာမဲ့ကျွန်တော်တို့ကြုံတွေ့လာမဲ့စိန်ခေါ်မှုတွေကိုဒါဟိုအများကြီးဖြေလျှော့နိုင်တယ်အများကြီးဟောဖြစ်နိုင်တယ်ပေါ့နော်ဒီဟာကိုကြော်လားနိုင်မယ်ဒါကြောင့်မို့ဒီသင်တန်းလေးဒီနေ့ဖွင့်လှစ်ခြင်းဖြစ်ပါတယ်ခင်ဗျဒီသင်တန်းကိုဆိုရင်တော့ UM Harvest Desk ကနေဦးဆောင်ပြီးတော့ရန်ကုန်တိုင်းဒေသကြီးကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဦးစီးဌာနမြန်မာနိုင်ငံကလင်ကော်မတီမြန်မာနိုင်ငံအင်ဂျင်နီယာအသင်းရန်ကုန်မြို့တော်စီမံသားရရေးကော်မတီရန်ကုန်နည်းပညာတက္ကသိုလ်တို့ကနေပူးပေါင်းပြီးတော့သက်ဆိုင်ရာဌာနတွေကသင်တန်းသား34ဦးကိုတက်ရောက်တင်ကြားမှာဖြစ်ပြီးတော့သင်တန်းဆရာ5ဦးကနေတင်ကြားပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ဒါရီနဲ့ပတ်သက်ပြီးတော့လည်းသက်ဆိုင်ရာတာဝန်ရှိသူရဲ့ပြောပြထားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင့်။Because this training is focusing on ဒီသင်တန်းကငလင်းကိုဥတည်ပြီးသင်ကြားတဲ့သင်တန်းဖြစ်လို့သင်တန်းသားတွေရွေးချယ်တဲ့အခါမှာဌာနဆိုင်ရာအရာရှိတွေကိုဖိတ်တယ်။ပြီးတော့ GIS နဲ့ပတ်သက်ပြီးအခြေခံသိတဲ့လူဖြစ်ရမယ်ဆိုပြီးသတ်မှတ်ထားတယ်။ Who are coming for this training? လက်ရှိမှာကလည်းငလင်းနဲ့ပတ်သက်တဲ့သင်တန်းကျောင်းတွေကိုဌာနဆိုင်ရာကဝန်ထမ်းတွေပြီးတော့အဖွဲ့အစည်းတွေအတွက်ဖွင့်လှစ်ထားတာမျိုးရှိပြီးတော့ကြုံတွေ့လာနိုင်တဲ့သဘာဝဘေးအန္တရာယ်တွေမှာကြိုတင်ကာကွယ်မှုတွေနဲ့အလျင်မြန်ကယ်ဆယ်မှုတွေဆောင်ရွက်နိုင်မှုပြန်လည်ပေးထားလို့သိရပါတယ်။ဟုတ်ကဲ့ပါခင်ဗျ။ဆိုတော့ကျွန်တော်တို့ဒါပြည်ရင်းသတင်းအကြောင်းအရာစုစုလင်လင်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ခုနကကျွန်တော်တို့ဟိုဆရာမဒေါ်မင်းမင်းခိုင်နဲ့နှလုံးယောဂကလေးမှလည်းကျွန်တော်ဟိုနေပညာပိုင်းဆိုင်ရာနည်းနည်းလေးဟိုအချို့ရင်းလေးရှိတဲ့အတွက်တချို့ကအဆင်မပြေတာလေးတွေဖြစ်သွားတာလည်းရှိပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။ဆိုတော့ကျွန်တော်ဒါကိုလည်းကျွန်တော်တောင်းပန်ပါတယ်။ဟုတ်ကဲ့ကျွန်တော်